ကျွန်တော်ပြောစီရင်လာတော့အပလုတ်ဆက်မှာစာမှာဖြစ်ပါတယ်ဒါပေမဲ့အခုအချိန်ကအချိန်ကကျန်တဲ့လိုက်ခိုးကနေဖြစ်တယ်ကျန်တဲ့လိုက်ခွင့်ကျွန်တော်အချိန်ရပါတယ်ဒါကြောင့်မလို့ကျွန်တော်စပြီးတော့ကျွန်တော်အပိုင်းကိုစတင်ပူချာဖြစ်ပါတယ်အဲ့ကျွန်တော်အနေနဲ့ကတော့ ဒီလိုလားအင်ဂျင်နီယာတွေပြည်ထားတာဖြစ်ပါတယ်ပြီးလည်းပဲဒီပြည်ထားတာဖြစ်ပါတယ်အန်ဒါဂရက်ဒီပြည်ထားတာဖြစ်ပါတယ်တက်ကနိုလော်ဂျစ်နဲ့တက်ကနီရှင်နဲ့ပတ်သက်တဲ့အချက်လက်တွေလည်းပါပါတယ်။ဒါပြောလို့ဆိုတော့ပရော်ဂျက်တ်အင်ဂျင်နီယာတယောက်အနေနဲ့စိုက်တွေမှာဥစားလုပ်တဲ့အခါမှာဆိုရင်လက်အောက်ကတက်ကနိုလော်ဂျစ်တက်ကနီရှင်ရဲ့လုပ်ရည်တွေဒီလိုပဲတာဝန်ကိုတရားနေနားလည်
ဆက်ကြရပစ္စည်းတွေဘယ်လိုကင်ွယ်အသုံးပြုမယ်အဲ့အဲ့ဒီဆော့ဝဲတွေဘယ်လိုအသုံးပြုမယ်ဒါပါလဲဆိုရင်အသုံးပြုရဆော့ဆက်အသုံးပြုပြီးဖြစ်ပါတယ်တို့တူပဲဆစ်စတန်တစ်ခုဒီဆစ်စတန်ကအပြည့်စစ်ပါဝါဆစ်စတန်ကွယ်ပြုလို့မလားเนาะမက်ကနီကယ်ဆစ်စတန်ကွယ်ပဲလားဒီလိုဆစ်စတန်နေတဲ့ပတ်သက်တဲ့ကိုတင်ရုံးရုံးမှာဥတီမယ်ဆစ်စတန်တွေကိုအသုံးပြုပြီးအဲ့ဒီအချက်တွေရတယ
เนาะเส้นคว้าပြောเนาะตีนจักเมดาวเดี๋ยวเราก็เสร็จนี้คว้ามาဖြစ်ပါတယ်ဒါကြောင့်မလို့အခုအင်ဂျင်နီယာရဲ့ education မှာဆိုရင်မြန်မာနိုင်ငံအင်ဂျင်နီယာကောင်စီရအချုပ်ချအဖွဲ့ကြီးဖြစ်တယ်ဒါတော့အင်ဂျင်နီယာကောင်စီရဲ့မြေပညာ policy ဒီ policy ကိုတက္ကသိုလ်တွေကိုဦးစီးတဲ့ဆရာမကြီးတွေအနေနဲ့ကဒါတွေကိုအကျွမ်းသူငယ်နဲ့သိရှိဖို့လိုပါတယ်ဒါတော့ interpretive technology ရဲ့ policy ရလည်းပဲ program object တွေချမှတ်တဲ့အချက်မှာအဓိကပါဝင်ဖို့လိုပါတယ်အဲ့ဒါမျိုးဒီအချက်တွေအားဖြင့် program object တွေအတွက်ချမှတ်ဖို့အတွက်တော့အဓိကအချက်တွေဖြစ်တယ်။ဒါအောင်ကျွန်တော် site တွေမှာသင်ကြမယ်။အဲ့ site တွေကိုမသင်ကြခင်မှာဒီ site အခုရင်းစီရဲ့နော်ဟိုစုချုပ်ပြီးတော့ဟိုဘာကိုပြုကျွန်တော်သင်ကြဖို့ဖြစ်ပါတယ်။နောက်တစ်ချက်ကတော့ကျွန်တော် scale set ကိုသင်ကြမှာဖြစ်ပါတယ်။ scale set ကတော့ professional engineer တယောက် shift ပြပြတိထိုက်တဲ့ scale of scale set တွေကိုကျွန်တော်သင်ကြမှာဖြစ်ပါတယ်။ဘယ်လိုအတွေ့အကြုံတွေရှိဖို့လိုအပ်လဲဆိုတဲ့အချက်ကိုဒါ international professional engineer qualification requirement တွေအနေနဲ့ကျွန်တော် outline တွေကို expert တွေထုတ်ပြောကျွန်တော်ရေးကြအောင်ဖြစ်ပါတယ်။အဲ့တော့ဒါကျွန်တော်ဖြစ်လိုက်ပါအခုကျွန်တော်ပြကြမယ့်အချက်ကတော့ scale set reference from the international ပြီးဆိုတာ professional engineer competency professional engineer ဆိုတာတော့နိုင်ငံတွေမှာမူတည်ပြီးတော့เนาะဟို title ရတော့ဝယ်ကြမှုရှိပါတယ်အမေရိကန်တို့ကနေဒါတို့စင်ကာပူတို့ပြီးလို့ခေါ်တယ် professional engineer ပေါ်ဆိုရမှာတော့ charter professional engineer အင်္ဂလန်ကတော့ charter engineer CN အချို့နိုင်ငံတွေက registered engineer လို့ခေါ်ပါတယ်ဘာပဲဖြစ်ဖြစ်ဒါရီယာဆိုရင်เนาะ professional engineer competency ဖြစ်တယ်တော့ competency ကိုကြည့်တဲ့အခါမှာအဓိကအားဖြင့်ပုံပိုင်းဖွဲ့ရတာတွေ့ပါတယ်ပထမချက်ကတော့ knowledge skill နောက်ချက်ကတော့ system engineering design နောက်ချက်ကတော့ professional attribute အဲ့လိုသုံးမျိုးရှိပါတယ်အဲ့လို professional competency တွေကိုအကျောင်းဝင်အောင်လည်းပဲတော့ course object တွေ learning outcome တွေမှာပါဝင်ဖို့လိုပါတယ်တော့ပထမချက်ကျွန်တော်ပြောအောင်အမှတ်တစ်ချက်က knowledgeknowledge and skill base engineer တယောက်နေလည်းဘယ်လိုဘုခုသရှိဖို့လိုလဲဤပညာပိုင်းဆိုင်ရာဘုခုသဘယ်လိုရှိရမလဲကျွမ်းကျင်မှုကျွမ်းကျင်မှုမှာတော့ဤပညာတွေမကဘူးစီမံခန့်ခွဲမှုဆိုင်ရာကျွမ်းကျင်မှုလည်းရှိဖို့လိုတယ်အဲ့ဒီလိုကျွမ်းကျင်မှုတွေကိုတုံ့ပြန်ပေးမဲ့ encourage လုပ်မဲ့ဟော learning outcome တွေဖြစ်ပေါ်လာဖို့ပဲ course object တွေမှာထည့်သွင်းဖို့လိုပါတယ်နောက်ချက်ကတော့ conceptual understandingconceptual understanding ရော engineering ဖြစ်ခြင်းတွေမှာ engineering ဖြစ်တယ်မဲ့ဆက်လွယ်နေတဲ့နားလည်မှုเนาะသဘောတရားတွေရှိပါတယ်။ဥပမာဒီ hydraulic ကိုเนาะ hydrology ကိုလုပ်ခဲ့ကြအောင်ဆယ်နောက်ဆရာ engineer တယောက်။ဒါဖြင့်เนาะ hydraulic သဘောတရားပြရမယ်။ fluid mechanics ငွေဘယ်လိုစီးစင်းတာဆိုတဲ့အချက်တွေအဓိကပါတယ်။ဒါပါဆို conceptual understanding ဖြစ်ပါတယ်။ building software software ရဲ့ engineer တယောက်ဟာဆို strength တို့ material တို့အဲ့လို bending moment ရှိအောင်ဖို့ဒါပါလေ conceptual understanding ဖြစ်တယ်အဲ့ဒီအချက်ကြီးပေါင်းပြအောင်လဲဒါ course object တွေမှာထည့်သွင်းဖို့လိုပါတယ် course object တွေနဲ့ learning outcome မှာထည့်သွင်းဖို့လိုပါတယ်နောက်ချက်ကတော့ in-depth understandingอ
ကိုယ်စက်ကျွေးအလားဆက်လျောက်အင်ဂျင်နီယာဖန်နံမဲ့ဖြစ်ပါတယ်မြန်မာနိုင်ငံအင်ဂျင်နီယာကောင်စီကဖန်အင်ဂျင်နီယာဖန်နံမဲ့အေဂျင်နီလာဆွေးတာကိုယ်စက်ကျွေးအလားဆက်လျောက်ဤတာထားတယ်အင်ဒက်အလားဆက်လျောက်အင်ဂျင်နီယာပရိုက်ဖြစ်တယ်အဲဒီနေ့နဲ့ကျွတ်နေနားလည်မှုလက်တွေ့အသုံးချမှုအဲ့ဒီအချက်လက်တွေကလည်းလမ်းလေးအောက်ကမှာထည့်သွင်းမှုလို့ပါ ဒီစာမေးတဲ့အင်ဂျင်နီယာတွေကအင်ဂျင်နီယာပညာကိုပုံစံကိုစနစ်တကျနဲ့တည်ဆောက်ပြီးအဲ့ဒီမှာဒီဇိုင်းနဲ့ပတ်သက်တဲ့နော်သူ theory သဘောတရား practice တွေဒီဇိုင်းရဲ့လုပ်ထုတ်လုပ်ပြီးတွေလိုက်လာမယ်ဥပဒေသားတွေဒီအချက်တွေအားလည်းပဲလမ်းလေးအောက်တန်းနဲ့ပုံစံအောက်ချက်တွေမှာဖြတ်သွင်းဖို့လိုပါတယ်နောက်တစ်ခါတော့အင်ဂျင်နီယာပညာလက်တွေ့အသုံးချတာဖြစ်တဲ့အတွက်အင်ဂျင်နီယာရဲ့ အင်ဂျင်နီယာအပလီကေးရှင်းပင်ယုံယုံလာပါအင်ဂျင်နီယာကိုလက်တွေ့အသုံးပြုနေနော်ဒီသင်္ကန်းဆောင်မှာကျောင်းသားတွေကလက်တွေ့ကဘယ်လိုသုံးရလဲအဲ့ဒီအချက်ဒါပါလို့ဆိုရင် ပြီးအောင်ကျွမ်းကျင်မှုရှိအောင်ဆရာတွေနဲ့လမ်းညွှန်ပေးရမယ်အဲ့လိုလမ်းညွှန်ပေးဖို့အတွက်လိုအပ်တဲ့လမ်းညွှန်အောက်ခံတွေကကိုယ်စီမှာထည့်သွင်းဖို့လိုပါတယ်နောက်ထပ်ကတော့ ပြည်သူခုဖြစ်ပေပြည်သူဟာရောအင်ဂျင်နီယာနဲ့ပတ်သက်တဲ့အခွင့်အရေးတို့ခုမှာဘယ်လိုနည်းပညာတကျချင်းကတည်းဆိုတဲ့အချက်ကလို့ရတယ်ကျွန်တော်အတွေ့အကြုံပြောရရင်ကျွန်တော်နယူးဇီလန်နိုင်ငံမှာယူဝင်းကျွန်းမှာပွားပြီးကျွန်တော်လို့ခဲ့ပို့တယ်အဲဒီတော့ငါထောက်ငါခုညွေးပါအဲဒီကငါထောက်ငါထောက်နေဘူးပေါ့ဒီနှောက်နေဘူးမှာဆိုစိုက်လုံးဝင်သွားတယ်စိုက်လုံးထက်တာဝင်သွားတယ်ဘာလို့ပစိဖိတ်က
bawa lain tu uji ni. Lain ni pun mah, di kan nyupe aje ni leh cek. Ado, nyupe masih lor uji ni. Di lain ah, ambil ni di lain. Ambil ni di kamera suri mah. Di lain di belakang kuah, jauh dia dah ambil ni ber. Tapi kuah tua ni suri, di nyupe ya berani. Rupanya net boleh jual soalnya dah ambil ni cek. Ado, nyupe cek balik kamera, lain boleh ni mah, nyupe cek balik. มาตลายอ่ะชื่อว่าบางทีเนี่ยนะตัวอันเป็นพอดีใช่ไหมแล้วแบบว่าตลายอ่ะตัวอ่ะถ้าเรื่องเป็นนี้เป็นตัวเนี่ยนอกจากนี้อ่ะตัวอันเป็นตัวเนี่ยนอกจากนี้ก็ตัวอันเป็นเราเฉยๆแล้วตัวอันเป็นตัวที่สุดยิ่งเส้นเดียวที่ใช้มาผมว่าผมได้ที่สี่อย่างเราว่าเลยแต่ถ้าดูแล้วตัวอันเป็นสิ่งตัวเส้นเลยป้าเจ้าไม่ได้ส่วนที่เป็นอันเป็นสเกตตัวเส้นเลยแล้วใส่กลุ่มที่ว่าเราปลุกที่เราพาวเวอร์สเตชันไม่สับไลน์อ่ะไอ้มาป้าเราส
ဒီတော့တရားတွေလည်းအရေးကြီးတာဖြစ်တယ်။ကျောင်းသားတွေလည်းအဲ့လိုခရီးတစ်အင်နိုဗေးရှင်းဆိုတဲ့ပရိုက်တစ်ကိုရှိလာဖို့လိုတယ်။ဒီနေရာပိုင်းဆရာတိုးတက်ဖို့အခုခရီးတွေကမှန်တော်ပါတယ်။ဘာလို့ဆိုတော့အိုင်ဒီယာရန်ကျွမ်းတင်တဲ့အိုင်ဖုန်းတို့တော့အိုင်ပေါ့တို့ကျွန်တော်တို့မပြီးဘူးကြွားဘူး။တို့ကကျွန်တော်တို့အများကြီးကျွမ်းတယ်။အဲ့လိုကျွမ်းတင်ဖို့ကျွန်တော်ကအားပေးရမယ်။အဲ့လိုကျွ
ปาไม่ขึ้นเลยอะล่ะบ่ดิเออที่ไมค์โหดิเดี๋ยวไปได้ไปไอ้ไมค์อยู่เดียวตัวนั้นตรงนี้คงดีกว่า เสียชื่อเลยว่าอย่างเงี้ยเราไปไม่ใช่ว่าดีผมก็อยากจะเรียนเรียนว่าอะไรตอนที่นี่หรอกตรงนี้อยากจะมาคุยได้เป็นที่อะไรอย่างเงี้ยแล้วนี่ก็เราดูดูคุ้มไหมให้เราดีดีย้อนหลังดูชื่อแต่ชิ้นไม่เต็มที่อันนี้เป็นมันโน้ตเรียนว่าเขียนมาหรือเปล่าอะไรมาแล้วเราสุดท้ายเนี่ยสอบเวนเนี่ยเพื่อตรงนี้เราต้องเจอตอนอะไรบอกโปรเฟชชั่นเนี่ยเราว่าสิ่งที่เราใช้เงินยาวโอเคแล้วว่าสันนิษฐานพวกโปรเจกต์แบบนี้เนี่ยดูจะเนี่ยไปยังไง
Let's talk about the RSC. RSC is the EGI technology. Technology is the RSC. RSC is the EGI technology. This is the data. ဒီပြောရတာပါပဲပြီးတော့ဒီပရိုဖက်ရှင်နယ်ကွန်တက်မှာကျွန်တော်တို့တကယ်လုပ်ဖို့အတွက်ကိုအဲတန်းနေရင်ဆိုကျွန်တော်စော်ဝေးလုပ်မယ်ဆိုလို့ရှင်အဲ့ဒါဒီကကျွန်တော်နိုင်ငံမှာသုံးမှုတွေကိုလက်တွေ့ရောဖြစ်နိုင်ပါမှာဒါပေမဲ့ဒီစော်ဝေးတွေကကျွန်တော်တို့အပြင်မှာလည်းပြပါခြင်းမရှိဘူးကျွန်တော်တို့ဒီမှာကျွန်တော်ကြောင်းနေမှာသုံးမှုဆိုရင်တကယ်အဲလိုင်းစင်ပါခြင်းလိုမှာမျိုးသုံးမှု